ထိုင်းနိုင်ငံရဲ့လေဆိပ်တိုင်းမှာလေရင်စီးလက်မှတ် boarding pass နဲ့နိုင်ငံကူးစာအုပ်ဒါမှမဟုတ်အစိုးရကထုတ်ပေးထားတဲ့တည်တိကံကပြားကအမည်ရေတူမတူတိုက်ပြီးစစ်ဆေးဖို့ဇန်ဝါရီလ16ရက်ကစပြီးအစိုးရလေကြောင်းအနာပိုင်းအဖွဲ့ CAAT ကသတ်မှတ်ချက်အသစ်ထုတ်ပြန်လိုက်ပါတယ် ဒီတမတ်ချက်အစ်စ်ဟာကိုကြီးအချက်နဲ့ခိုးယူအသုံးပြုတာတွင်နဲ့လုံခြုံရေးစစ်ဆေးမှုကိုတိုးတက်စေဖို့ဆောင်ရွက်တာဖြစ်တယ်လို့ထိုင်းလေကြောင်းအာနာဘိုင်အဖွဲ့ကပြောပါဗျာ။ဒီတမတ်ချက်အစ်စ်အရာခရီးသည်တွေဟာတက်တန်းရှိတဲ့နိုင်ငံကူးလက်မှတ်ဒါမှမဟုတ်အစိုးရကထုတ်ပေးထားတဲ့တည်တိကံ ID ကတ်နဲ့သူတို့ရဲ့လေယာဉ်လက်မှတ်ထဲကနာမည်ဟာတူညီဖို့လိုအပ်ပါတယ်။ သက်တမ်းရှိတဲ့နိုင်ငံကူး పా စပို့ဒါမှမဟုတ်အစိုးရကထုတ်ပေးထားတဲ့တည်တိကံ ID မရှိသူတွေမပြတာနိုင်သူတွေဟာလေရင်စည်းကွင်းရမှာမဟုတ်ပဲလေရင်လက်မှတ်နဲ့နိုင်ငံကူး పా စပို့ထဲကနာမည်မတူခဲ့ရင်လေလေရင်ပေါ်လိုက်ပါသွားခွင့်ပြမမှာမဟုတ်ဘူးလို့ဖော်ပြထားပါဗျာ တိုင်းအစိုးရလေးချောင်းအာနာပိုင်းအဖွဲ့ဟာနိုင်ငံတကာလေးချောင်းနယ်လာတဲ့ခီးတယ်ရီအဖိုးပြသဖို့လိုအပ်တဲ့အထောက်ထားရစီရင်မှာတော့နိုင်ငံကူပါစပို့ကိုနိုင်ငံသားမှတ်ပုံတင်ရင်းမောင်းနိုင်စင်တဲ့ចောင်းနာကပြအဆရှိတဲ့လက်ခံနိုင်တဲ့အထောက်ထားစရင်တွေကိုထုတ်ပြန်ထားပါတယ်ရှင်။ဒီမှာညညလုံးမှာ